ဒီကတော့တရားတော်တီးခတ်မှုရှိတာအကောင်းဆုံးပဲတရားတော်နားလည်မှုရှိရင်အားလုံးအေးဆေးပဲဒီကောမင်္ဂလာလက်ဖွဲ့အနေနဲ့ကတော့ငွေသားပေါ့နော်အဲချီးမြှင့်လိုက်တယ်နောက်တစ်ခုနေရဲတို့မင်္ဂလာပွဲမှာခွန်မင်္ဂလာလက်စွပ်ကလေးဇနီးမောင်နဲ့နှစ်ယောက်ကလည်းစွပ်ပေးခဲ့ပါတယ်ဟုတ်ဒါပထမဆုံးချိန်ပါပဲနှစ်ယောက်သားဘာလို့လို့တော့လဲဟဲ့အမလေးငါတို့လူကြီးဖြစ်သွားပြီခုနကဒီကောပြောသလိုပဲပေါ့တရားနဲ့တယောက်ကတော့နားလည်မှုပါပဲဒီနားလည်မှုရှင်အရာရာအားလုံးပြည့်စုံလာပါရှင်ဟုတ်ကဲ့ပါရှင်အာဒီကုန်းတို့ကိုခလိုင်တို့ဆိုတာကတကယ်ကိုနှစ်ပေါင်း30ကျော်ပေါ့နော်အာတွဲဖက်လာတဲ့အနုပညာမောင်နှမလို့လည်းဟုတ်တယ်ကိုခလိုင်ကြတော့လည်းကိုကတကယ်သားသမီးလေးလို့ပဲသူ့သားလေးသားလေးနဲ့အရန်ချစ်ရတယ်ပေါ့နော်အဲ့တော့ကိုခလိုင်တို့နဲ့တွဲဖက်တယ်လို့သူတို့မှမွေးလာတဲ့သားသမီးလေးတွေကြတော့လည်းကိုရဲ့အနုပညာမျိုးဆက်ကလေးတွေလည်းဖြစ်တယ်နောက်တစ်ခါကိုလက်ပေါ်မှာကြီးလာတဲ့သားသမီးလေးတွေလည်းဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒီကုန်းတို့ဇနီးမောင်နှမမန္တလေးမှာပွဲလုပ်တော့ရတယ်ဒီကုန်းတို့ပါပါတယ်ဒီကုန်းတို့ရှိနေတယ်အခုဒီပွဲမှာရောနောက်တစ်ခါသူတို့ရဲ့ dinner ပွဲလေးရောပေါ့နော်အဲ့ဒီကိုအစအဆုံးဒီကုန်းတို့ကလာရောက်ပြီးအပိဓာပါချင်းမြင်တာဟုတ်ကဲ့ပါအဲနေရည်လေးဆိုတာကျွန်တော်တို့ဟိုငငယ်လေးတွေอ่ะပေါ့နော်ငငယ်လေးอ่ะကျွန်တော်တို့ဟိုရှူတင်มาဆိုလို့ရှိရင်အများဆုံးဟောပေါ့လိုက်လာပြီးတော့ဟိုဟာသူ့အဖေနောက်လိုက်လာပြီးတော့ကျွန်တော်နဲ့သူစားကြတော့ကြတယ်အဲ့လေးလေးပါအခုတော့အပြည့်လည်းမင်းသားဖြစ်လာတယ်ကျွန်တော်တို့တကယ်နဲ့မင်းသားဖြစ်လာပါလေမင်းသားဖြစ်လာသူ့အိမ်တော်ကြပါပြီဆိုတော့အဲသူရဲ့ဟိုဟာပေါ့အိမ်တော်ကြီးလည်းပါရပါသေးပြီးတော့သူ့ရဲ့ဟိုအဖေမေအဲဒီကမောင်မရဲ့အားလုံးဟိုဒီဝပြုစုဆောင်ရှောက်နိုင်ပါလေဒီလိုပဲတောင်းလိုက်ပါလေဒီကတော့ဟိုဒီကတော့ဇနီးမောင်နှံလိုပဲပေါ့နော်အသက်အရွယ်ပိုင်းခြားဘလောက်ပဲกว่าတယောက်နဲ့တယောက်ကအာလူတာပူတာတော့အများနဲ့ perfect ကတော့ဘယ်သူမှမရှိနိုင်ဘူးပေါ့နော်ဒါကြောင့်မို့လို့အာတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့နားလည်မှုအပြည့်နဲ့နေကြပါလို့ဒီကကပြောကြမယ်နားလည်မှုရှင်ရင်အရာရာအလုံးပြည့်စုံတယ်လေနော်တယောက်နဲ့တယောက်ကဟိုตาလည်းနားလည်းတွေ့မနေပဲနဲ့ဩဖေဖေမမကူကူညီအာတယောက်နဲ့တယောက်ချစ်ခင်ပြီးတော့အမြဲတမ်းနားလည်မှုလေးပေးလိုက်ရင်အလားအမြဲတမ်းချစ်နေမှာဒီကတော့တယောက်နဲ့တယောက်တီးခတ်မှုရှိတာအကောင်းဆုံးပဲတယောက်နဲ့နားလည်မှုရှိရင်အလုံးအေးဆေးပဲဒီကောမင်္ဂလာလက်ဖွဲ့အနေနဲ့ကတော့ငွေသားပေါ့နော်အဲချီးမြှင့်လိုက်တယ်နောက်တစ်ခုနေရဲတို့မင်္ဂလာပွဲမှာခွန်မင်္ဂလာလက်စွပ်ကလေးဇနီးမောင်နဲ့နှစ်ယောက်ကလည်းစွပ်ပေးခဲ့ပါတယ်ဟုတ်ဒါပထမဆုံးချိန်ပါပဲ။နှစ်ယောက်သားကဘာလို့လို့တော့လဲဟဲ့အမလေးငါတို့လူကြီးဖြစ်သွားပြီ။အဲသူများကစွပ်ပေးတာလေ။မင်္ဂလာလို့ဖွဲ့နေနေဆိုတော့ကို့ညီကိုမောင်နှမလေးနောက်ဆွေမျိုးသားချင်းတွေကစွပ်ပေးတယ်။ဟဲ့ကို့လည်းလည်းကြောက်ဟဲ့ငယ်လေးရဲ့ပြစ်ပါမလားဟဲ့ငါတို့ဆိုရပါတယ်။အမကောင်ခိုင်နဲ့မဝအောင်တော့ကြာတော့မင်္ဂလာပန်းကုန်းလေးပေါ့နော်။ဒီကုန်းကတော့မင်္ဂလာလက်စွပ်လေးပါပဲ။အာပြောတာပေါ့ကို့သားသမီးလေးတွေနော်။မင်္ဂလာလက်စွပ်လေးစွပ်ပေးရတော့တကယ်ကိုမင်္ဂလာရှိပါတယ်လို့။ခုနကဒီကုန်းပြောသလိုပဲပေါ့တယောက်နဲ့တယောက်ကတော့နားလည်မှုပါပဲဒီလို။နားလည်မှုရှင်အရာရာအားလုံးပြည့်စုံဟုတ်ကဲ့ပါရှင်ချစ်ရတဲ့အချစ်ပရိသတ်တွေအနေနဲ့မင်္ဂလာရှိတဲ့အချိန်ခါလေးမှာမင်္ဂလာရှိစွာနဲ့စိတ်ချမ်းသာရင်ကိုယ်ကြီးကျန်းမာခြင်းနဲ့အမြဲတမ်းပြည့်ပြည့်စုံပါစေလို့ဆုတောင်းပေးပါတယ်ရှင်အချစ်ပရိသတ်ကြီးတဲ့အဲဒီတမကလူပညာရှင်အားလုံးကိုအားပေးနိုင်ပါစေလို့အားလုံးပဲချစ်ခင်ပေးကြပါလို့ပြောပါတယ်ဗျာချစ်ပါရှင်ချစ်ရိုက်တင်ပါတယ်